တော်ရိုင်းဝင်ပလွေကြီးကတစ်စစ်လေးတစ်စစ်ကိုရိုက်ခွဲစားခြင်းုံတက်ပါပဲဒါပေမဲ့လမ်းလျှောက်လာတဲ့ဝင်ပလွေကြီးကိုတွေးလိုက်ရတဲ့အခါဖြတ်သွားဖြတ်လာဖြန်လေးတစ်ကောင်ကတော့လူတက်မှုခင်းဖြစ်ရတဲ့ခုလိုတောင်ထင်မှတ်သွားခဲ့ပါတယ်တော်တဲ့ကတိရစ္ဆာန်လေးတွေအားလုံးဟာဝင်ပလွေတွေဆိုတာမွေးရပါရက်ဆက်တက်ပြီးသူတို့ကိုရံမှုလိမ့်မယ်လို့အခိုင်အမာယုံကြည်ထားကြတာမို့ကြောက်လန့်တကြားနဲ့ပုံအောင်ကုန်ကြပါတယ်ဒီလိုအစိုးမြင့်စိတ်နဲ့ခွဲခြားဆက်ဆံခံရမှုကိုချေဖျက်ဖို့အတွက်ဝင်ပလွေကြီးဟာတက်တက်လွတ်စားတဲ့ဝင်ပလွေတစ်ကောင်ဖြစ်လာဖို့ဆုံးဖြတ်လိုက်ပါတော့တယ်ဒါနဲ့ပဲသူဟာမိုးချိုးကိုခုဆွပြီးသူ့ရဲ့ပထမဆုံးတက်တက်လွတ်ဟင်းရကိုဦးကြောင်ကြောင်နဲ့ချက်ပြုတ်ကြည့်ခဲ့ပေမဲ့အရသာကတော့တိတ်မကောင်းလာပါဘူးဒါကြောင့်သူဟာဘယ်ရီတီတွေကိုထပ်မံခုဆွစားပြန်ပါတယ်ဒါပေမဲ့ဘယ်ရီတီနှစ်တွေကသူ့ရဲ့နှက်ခမ်းထောင်းတွေမှာအနီရောင်ဆုံးထင်းသွားစေခဲ့တယ်ဒါကိုမြင်သွားတဲ့ယုံကလေးတွေကအဲ့ဒါကိုတွေးတွေလို့ထင်မှတ်ပြီးပြပြတလဲထွက်ပြေးသွားကြပြန်ပါတယ်တခါမှတော့ဝင်ပလွေကြီးဟာငါးတကောင်မိဖို့အတွက်လေအေးတံကိုအလူးလဲခံပြီးအချိန်ကြာကြီးစူးစမ်းခဲ့ရပေမဲ့ဘေးနာကဗျိုင်းအိုကြီးကတော့ဘာမှမပင်ပန်းပဲငါးတွေကိုအလွယ်တကူအများကြီးဖမ်းယူနိုင်ခဲ့ပါတယ်နေ့ရက်တွေကုန်လွန်လာတာနဲ့အမျှဝင်ပလွေကြီးရဲ့ဟင်းချက်စွမ်းရည်ကအများကြီးတိုးတက်လာပြီးအရသာရှိတဲ့ဟင်းလျာမျိုးစုံကိုအလွယ်တကူချက်ပြုတ်နိုင်လာခဲ့ပါပြီခရစ်စမတ်အကြိုညရောက်တဲ့အခါမှာတော့သူဟာမုံလောက်နီပိုင်မုတ်ကိုတေးသေးချာချာလေးဖုတ်ခဲ့ပါတယ်အပြင်မှာတိရစ္ဆာန်လေးတွေစုပေါင်းပြီးပွဲတော်ကျင်းပနေကြတာကိုမြင်တော့ဝင်ပလွေကြီးကလည်းသူဖုတ်ထားတဲ့မုံလောက်နီပိုင်မုတ်ကိုအတူတူမျှဝေစားဖို့ယူဆောင်လာခဲ့တယ်ဒါပေမဲ့လူတိုင်းကကြောက်လန့်တကြားနဲ့ပဲပုံရှောင်သွားကြပြန်ပါတယ်ဒါဟာဝင်ပလွေကြီးကိုအကြီးကျယ်ဝန်းနေသွားစေခဲ့တယ်ဒီလိုအချိန်မှာပဲရှုပ်ကလေးတစ်ကောင်ကဝင်ပလွေကြီးစီကိုပကံလုံးလေးတစ်လုံးလှမ်းပေးလာခဲ့ပါတယ်ဒါကိုမြင်တော့ဝင်ပလွေကြီးဟာပိုင်မုတ်တုံးကိုပကံနဲ့ညင်ညင်တတလေးထည့်ပေးလိုက်တယ်ဒီမြင်ကွင်းကိုမြင်လိုက်ရတဲ့အခါမှာပဲတောကောင်လေးတွေအားလုံးနောက်ဆုံးမှနားလည်သွားကြပါတော့တယ်ဒီဝင်ပလွေကြီးဟာဘသူ့ကိုမှနားကျင်အောင်လုပ်ဖို့မရည်ရွယ်ခဲ့ပါဘူးသူဟာတငယ်ချင်းအချို့လိုချင်ခဲ့ရုံတင်မကပဲသူ့အပေါ်ထားရှိတဲ့အမုန်းမြင်တွေမပါပဲအရှိကိုအရှိတိုင်းအတိမတ်ပြုခံရဖို့ကမျှော်လင့်ခဲ့တာဖြစ်ပါတော့တယ်